ไปตะโกนเนี่ยญาติมาด่าส่งมูราส่วนตะ3-5คောက်ရှိနေပြီပေါ့เนาะญาติมาဒီလုတ်ကိုစလုတ်ထဲอ่ะဆက်ဆက်ရိုက်ပူရဲသူရဲမှာကိုပိုင်တကွန်ပါတယ်။သူကအလုတ်လုတ်လို့ရှင်ဒါအရန်သဘောကောင်းနေအမြဲတမ်းဟိုဘေးကတူတူတွဲရိုက်တဲ့လူအပေါ်မှာလည်းမရှိနေအောင်သူအမြဲဂယူးဆိုင်တယ်။ဟို client နေအပေါ်မှာလည်းသူကစေတနာအမြဲထားရဲဆိုတော့အဲ့ဒါကြောင့်သူအောင်မြင်တာလည်းဖြစ်မှာပေါ့เนาะ။ပြီးတော့သူအဲ့လိုအောင်မြင်တာကြည့်ရအရန်လည်းဝမ်းသာပါတယ်။ญาติมาနိုင်ငံမှာဟိုယူရီးယားမာလီတဲဆွဲဖြစ်နေရောလေဟုတ်။အောင်မြင်ခြင်းတဲ့သူပဲရှိမလဲတော့အဲ့တော့ကိုစာအရှင်ရှိတလောက်ကံပါရပါတလောက်အကောင်းဆုံးကြိုးစားပြီးတော့အောင်မြင်ချင်ပါတယ်သွားကြပါလိမ့်ကျေးဇူးတင်ပါတယ်ပါတော့ပြောတော့ပြောကြရညီမလေးဟိုလိုယူတရားနည်းနည်းဖိလစ်ပင်းလိုညီမကတော့ကိုယ့်ကိုယ်ဆိုတော့တိတ်မကြည့်တတ်ဘူးလာရပြောရင်တော့ပြောတာပဲလေနော်ပြောတတ်ဘူးမကမလေးရတော့ချောရင်ကြိုက်ကြရတာနဲ့ပြီးတော့ तू ကသပင်းအရှိထားလိုက်တော့ဘယ်လိုပြောမလဲ new look ဖြစ်သွားတာပေါ့နော်အဲ့သူမျက်စီရဲ့မှာတမျိုးထင်ပြီးတော့အဲ့လိုမျိုးချောတာကိုကြိုက်မှာပေါ့အော်မချေတတ်ဘူးမချေတက်လို့လေခြေနီးလေးတင်ပြပါလားညီမကသူများရချင်ကြပါလို့ဆိုတော့ပုံမှန်ကိုဟါကိုဆိုရင်တော့တီတီလေးပဲနေတတ်တော့ခြေရလို့ထင်တာတကယ်တော့ဘလို့ခြေရလဲတော့မသိဘူးခင်တဲ့လူဆိုရင်သိတယ်ဒီလိုလေးပဲနေတတ်တယ်ဟုတ်အဲ့လိုမျိုးတော့မရှိပါဘူးညီမကအကုန်လုံးပုံမှာအဲဒီအိုင်ပုံမှန်လေးပဲဆက်ဆံနေခြေရကိုဟါကိုအဲ့လိုမျိုးအဲတယောက်တည်းတိတိတတ်တတ်နေရမျိုးညီမမကြိုက်လိုက်ရောညီထွေနေရမျိုးပဲကြိုက်တယ်လေဟုတ်ညီမတငယ်ချင်းအရင်များအဲ့တော့ဒီတငယ်ချင်းကချိန်လိုက်ဟိုတငယ်ချင်းကချိန်လိုက်ခဏခဏအပြင်သွားရအောင်မေးရစုပဲအဲ့တော့ညီမတငယ်ချင်းများအပေါင်းအသင်းများရဲ့အထင်မှာပါတယ်အမေမေဟိုမေးလိုက်တော့အခုလိုအမြဲအပေးနေကြတဲ့ပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်ဒီထက်လည်းကြိုးစားတော့ပါအောင်မယ်